ဒီနေ့မော်ရယ်ကိုပြင်ပေးထားတဲ့ပုံစံလေးကကြတော့ဒီနေ့ပုံပပပန်းနဲ့ထပ်ထားတာလေးလို့ရမယ့်ပုံစံမျိုးလေးကိုပြင်ပေးထားတယ်ပေါ့နော်အဲဒီမှာသူ့ပြင်ပေးထားတဲ့ဟာလေးတွေဆိုလို့ရှိရင်ကာလာကြော်လုံးဝအချော့ပဲတုံးပေးထားတယ်သူရဲ့မျက်နှာကတားရည်မျိုးနဲ့အတွက်ကြောင့်အရင်လေးမှလို့ရှိရင်သူ့မျက်နှာမှောင်ပုံဖြစ်သွားမှာဆိုတဲ့အတွက်ကြောင့်ပျော့ပျော့လေးပဲတုံးပေးထားပါတော့ဒါသူ့တ
Nyamulia sungguh jem. Tunggu nyamulia tu pun sungguh jem. Nyalah nenek lelaki tua aku, no.